မင်္ဂလာပါချမ်းပြည်နယ်ရှိပိုင်းဒေသတာရှိလိမ့်မြို့နယ်တွင်မှာလောက်ကင်နေတဲ့စားတောက်ကုန်လုပ်ငန်းတွေကိုတရားဝင်မှတ်ပုံတင်မှုတွေပြုလုပ်ပေးနိုင်ဖို့အတွက်ချမ်းပြည်နယ်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနနဲ့စားတောက်လူရေးရာဦးစီးဌာနတို့ပူးပေါင်းပြီးတော့ကွင်းစင်တည်ပညာပေးမှုတွေကိုနှစ်ထောင်နှစ်ဆယ်ခုနှစ်ဖေဖော်ဝါရီလနှစ်ဆယ့်ရက်နေ့ကစတင်လုပ်ဆောင်နေပြီးအခုလိ
စ်သူဥတက်နိုင်ဦးကအခုလိုပြောကြားလိုက်ပါတယ်ပြဘာဝိုင်းမှာကျွန်တော်တို့ဌာနအနေနဲ့ဒီနေရုံတရုံပဲရှိပြီးတော့ဒီလိုတာရှိလေးတွေကိုကျိုင်းလုံးလုံးမှာခင်ရုံခွဲတွေရှိတဲ့ကြောင့်သူတို့ကဘယ်မှာလို့အောင်မသိတည်တဲ့အနေထားပါကျွန်တော်တို့ဌာနဥရိယာဒါတွေကလိုလေလို့အောင်ဖြစ်နေတဲ့ကြောင့်ဘယ်လိုဆောင်ရွက်မယ်ဆိုတဲ့လုံကအသေးစိတ်ကိုတဆိုင်ဝင်တဆိုင်ပြတ်အခုကလိုက်ပြီးတော့မုန်းတဲ့ဒီမှာရှင်းလင်းပြောပြခဲ့တာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့ဒီလုံကတစ်ခုကိုမှတ်ဖို့ရင်းနှောင်းမယ်ဆိုရင်သူတို့ထုတ်တဲ့ထုတ်ပုံတွေကိုကျွန်တော်တို့ဌာနမှာတက်ခွဲစမ်းသပ်ပါတယ်တက်ခွဲစမ်းသပ်လို့အောင်တဲ့အချိန်မှာကျွန်တော်တို့ကအဲ့ဒါကိုတခွေးစက်တအဖြေနဲ့အတူသူတို့ရှိရလိုခဲ့လိုအပ်တဲ့ဆောင်ရွက်စရာအနေနဲ့ကျွန်တော်တို့ပုံဝင်ရှောက်ရပါတယ်ပုံဝင်ရှောက်တဲ့အချိန်မှာကျွန်တော်တို့ပြည်နယ်မှာရမ်းမြေဆိုးရွားနဲ့ဖွဲ့စည်းပြီးထားတဲ့ပြည်အိမ်နွေးစမှုလက်မှုလုပ်ငန်းကော်မတီရှိပါတယ်အိမ်နွေးစမှုလက်မှုလုပ်ငန်းကော်မတီမှာကျွန်တော်တို့စီမံဘဏ္ဍာဝန်ကြီးကဥက္ကဋ္ဌပြပြီးတော့ကျွန်တော်ကအတွင်းမှုပါကျွန်တော်တို့ကော်မတီကနေပြီးတော့မှအစည်းအဝေးထိုင်ပြီးတော့မှသူတို့ရဲ့စားသောက်ပုံများသည့်မှတ်ပုံတင်ပေးရန်တင်တော့ရေရှင်းတဲ့ပြည်ကြီးကိုကန့်ရည်တော့လုံငန်းဖြစ်တဲ့ဆိုရင်ကျွန်တော်တို့ကအဲ့ဒီအစည်းအဝေးမှာအတည်ပြုပြီးတော့မှသူတို့မှတ်ပုံတွေထုတ်ပေးရဖြစ်ပါတယ်အတေးစားလက်စားလုပ်ငန်းရှင်တွေအနေနဲ့မှတ်ပုံတင်ပြီးရင်တော့မြန်မာတိုင်းနိုင်ငံလုံးကိုထုတ်ကုန်တွေဖြန့်ဖြူးလို့ရကြအောင်ချမ်းပြည်နယ်အတေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနမှဒုတိယညွှန်ကြားမှုဖြစ်သူဦးတက်နိုင်ဦးကပြောပါတယ်သူတို့အတွက်ဘာကြောင့်တင်ခြင်းလဲဆိုတော့ပိုဘက်စားသုံးသူတွေပိုဘက်ကစားသုံးသူတွေကိုယ်တိုင်ကကိုသူတို့ဒီမှာမှတ်ပုံတွေတရားဝင်ကူညီချက်တခုမရှိတဲ့အတွက်ကြောင့်ပြီးတော့ဝယ်မသုံးတဲ့အခက်အခဲတွေရှိနေတယ်လို့သူတို့ကပြောပါတယ်အဲ့တော့ဒါတွေကသူတို့ကျွန်တော်ရှိမှာမှုတ်ဝင်တင်လိုက်တာနဲ့ကျွန်တော်တို့ရဲ့မှုတ်ဝင်တဲ့နံပါတ်ကလေးကိုသူတို့ထုတ်လုပ်တဲ့ထုတ်ပုံတစ်စိတ်ပုံမှာထည့်ရိုက်လိုက်ပြီးရတယ်ဒါဒီတရားဝင်ဓာတ်ပွဲစမ်းသပ်စစ်ဆေးအောင်မြင်ပြီးတော့မှုတ်ဝင်တင်ထားသောလုပ်ငန်းဖြစ်တယ်ဆိုတာတည်ပြုပြီးဖြစ်တော့ပါတယ်ဒါဆိုရင်သူတို့ဒီဈေးကွက်ထဲမှာပေါ့တော့မြန်မာနိုင်ငံလုံးမှာကိုသူတို့လိုအပ်တဲ့နေရာစားသုံးမှုရှိတဲ့နေရာကြီးထိဖြန့်ဝေလို့ပြပါတယ်မိမိတို့လုပ်ငန်းအတွက်မှတ်ပုံတင်ရှင်နဲ့စားသောက်ကုန်လုပ်ငန်းရှင်တွေအနေနဲ့တောင်ကြီးမြို့ကိုလူကိုယ်တိုင်လာရောက်ဖို့မလိုအောင်တရှိလေးမျိုးစားတုံးမှုရေးရဦးစီးဌာနနဲ့ချိတ်ဆက်ဆောင်ရွက်မှုတွေလုပ်ပေးထားတယ်လို့ရှမ်းပြည်နယ်အတေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးဖြစ်သူဦးတက်နိုင်ဦးကပြောပါတယ်။ဒီမှာစားတုံးမှုရေးရဦးစီးဌာနနဲ့ဆက်သွယ်ထားပါတယ်။ဆက်သွယ်ပြီးတော့သူတို့နဲ့ပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်။သူတို့ဒီကလုပ်မဲ့လုပ်ငန်းကိုမှတ်ဖို့နေတစ်ခုလုပ်တော့မယ်ဆိုတာနဲ့သူတို့ကိုယ်တိုင်ကျွန်တော်တို့တောင်းကြီးဝင်လာပြန်မလို့ပါဘူး။စားတုံးမှုရေးရဦးစီးဌာနကိုဆက်သွယ်ပြီးတော့ကျွန်တော်တို့ဓာတ်တွေထုတ်နေပါတယ်။ဒီထုတ်ပုံတွေကိုကျွန်တော်တို့မှတ်ဖို့တင်နေပါတယ်ဆိုတာနဲ့အဲ့ဒီကပစ္စည်းတွေကိုကျွန်တော်ရှိကိုကားနဲ့ပို့ပြရပါတယ်။နောက်ချက်ချင်းပုတ်တိုးနိုင်တော့ချက်ချင်းပျက်စီးလွယ်တော့ပစ္စည်းများဆိုရင်တော့ကျွန်တော်တို့ဒီအင်းနဲ့ပို့လို့ရပါတယ်။ပို့ပြီးတာလည်းကျွန်တော်တို့ကတက်ခွဲကနေထည့်ပြီးတော့တစ်ခါနဲ့တက်ခွဲပါတယ်။တက်ခွဲပြီးတော့တက်ခွဲရတဲ့ reserve ပုံမှာမူတည်ပြီးတော့တက်ခွဲအောင်ပြီးလျှောက်လာတင်တော့ဆိုတဲ့အချိန်မှာသူတို့ရှိရလိုတဲ့ service service အနေနဲ့ကျွန်တော်တို့ကယူပြီးတော့ကတော့အစည်းအဝေးမှာ service တင်ပြမှာဖြစ်ပါတယ်။အဲ့တော့ကြောင့်သူတို့ကိုယ်တိုင်လည်းလာစရာမလိုသလိုလူတယောက်လာရမယ့်စီးလေပုံကြစီတက်တာပါတယ်။ဒါရီကိုကျွန်တော်တို့ကဒီမှာအထိုင်အနေနဲ့ရှိတဲ့တချို့ဒီမျိုးစားသုံးရေးရဦးစီးဌာနနဲ့ဆက်သွယ်ပြီးတော့မှကျွန်တော်တို့ရှမ်းပြည်နယ်ဒေသဆက်မှုလက်မှုဌာနရဲ့ဆောင်ရွက်ချက်တွေကိုဆက်လက်ဆောင်ရွက်တော့လို့ရပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတချို့ဒီမျိုးမှာစားတောက်ကုန်ထုတ်လုပ်တဲ့လုပ်ငန်းရှင်တုံးဦးကမှတ်ပုံတင်ဖို့အတွက်ကိုတောင်ကြီးမျိုးမှာရှိတဲ့ရှမ်းပြည်နယ်အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနကိုအကူအညီတောင်းခံလာတဲ့အတွက်ကြောင့်မလို့အခုလိုလာရောက်ဆောင်ရွက်ပေးတာဖြစ်ကြောင်းသိရပါတယ်။ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ